ရောဒီလိုလက္ခဏာမျိုးဖြစ်ဖို့ကြလားစကြောရင်ညောင်းလိုက်တာလက်တရားလည်းနားလိုက်တာခါရရလည်းညောင်းလိုက်တာတကူလုံးကောင်းတာဘူးမရှိဘူးနာကျင်ကြိုက်ခဲနေရပဲဒီနေ့အညောင်းညာပြင်မဲ့အလွမ်းနှင်းလေးတွေကိုအတူတူလိုက်ကြည့်ကြမယ်တနေ့ကုန်ခေါင်းငုပ်ပြီးဆက်ချုပ်ရစကြောကိုတန်းနေရပဲစကြောတန်းရင်ဒီနေ့တုံးကြည့်ဖုန်သေးပါဦးစတာမှန်ကန်တဲ့နီးရတော့တင်းနေတာကြီးရော့သွားအောင်ဒေဘင်းနာကပခုံးကိုတစ်ဖက်ကို10မိနစ်စီနှိပ်ပေးရမယ်နောက်တစ်နည်းကတော့ပခုံးနှစ်ဖက်ကိုကိုက်တတောင်ကိုစုအောက်ပခုံးပေါ်ဖိထားညနာကိုမော့အပေါ်ကိုကြည့်အဲ့လိုဆိုအကျော်ရမ်းပြေရယ်တကယ်လို့ပစ္စည်းသေးတွေမှလို့လက်တွေကိုက်ကျင်လာရဆိုရင်ရောဒါလေးများမခတ်ပါဘူးလက်ကိုရှင်းစမ်းထုတ်ပြီးတော့ခါလိုက်ဒါလည်းနောက်တာလာနီးမှန်တီမှာအနာတက်တာမှာဒါမှအလုံးလုံးတဲ့အခါချောချွှနဲ့ True Detect Internet လိုမျိုးထင်ငေါ့မရှိဖြစ်မှာ2010ကနေပြီးတော့လက်ကဝတ်ထီကိုဖြည်းဖြည်းချင်းစီနှိပ်ပေးပါမယ်ပြီးရင်လက်နှစ်ဖက်ကိုရှက်ပြီးရင်အရှိကိုဆန်းပြီးပေါ်ဖြည်းချင်းချင်းစီပို့ပြီးတော့ပြီးရင်လက်ကိုစမ်းထုတ်လိုက်အညာကိုပြေသွားတာပဲတနေ့ကောင်ကလည်းမတက်ရရသေးဟိုးသွားဒီသွားနဲ့6ကအာအိုးလုံးဝမရှိအောင်လိုက်လုပ်ကြည့်နော်ခြေကိုဆန့်လိုက်တွေ့လားဘောရဲတိုင်းပဲတကယ်တော့ခြေတစ်လုံးကိုနှိပ်ရမှာခြေချင်းဝက်ကနေပြီးတော့အပေါ်ကိုတဖြည်းဖြည်းချင်းစီနှိပ်တက်သွားမယ်ပြီးရင်ဘေးဘက်ညာကိုဆန့်ကျင်ဘက်စီတွန်းထုတ်တနေ့ကောင်ရှောက်ထားရရဲ့6ပြေကြတော့ခြေပွားကိုနှိပ်ပေးရမယ်ခြေပွားကိုအောက်ကနေအပေါ်ကိုဖြည်းဖြည်းချင်းစီတက်ပြီးတော့နှိပ်ပေးရမယ်ဒီလိုနှိပ်ပေးခြင်းကသွေးလက်ပတ်မှုအားကိုကောင်းစေပြီးတော့အိပ်ပျော်စေပါတယ်နှိပ်ပေးရနဲ့ကိုက်ခဲတာရချက်ချင်းတက်တာသွားတာပဲဘာကရိယာမှလည်းမလို့ဘူးပတ်စံနဲ့ကုန်ကြမလို့မိနစ်ပိုင်းနဲ့ချိန်ပေးရတဲ့တင်တက်တာစေရမယ်တငယ်ချင်းတို့လည်းတက်တာအောင်လိုက်နေကြည့်နော်ကိုရိုင်းမဲနှိမ့်နေအိမ်ကလူပဲနှိမ့်နေစိန်ပဲဒီဗီဒီယိုလေးကိုကြိုက်နဲ့တက်တယ်ဆိုရင် like and share လေးနှိပ်ပြီးတော့ဒီ post အောက်မှာလည်းနီလန်ကောင်းလေးရှိရင်မျှဝေပေးသွားအောင်နော် True Detect ပြင်မစင်းကိုတုံးကြဆိုမြန်မာတငယ်ချင်းတွေကြားထဲမှာအသုံးအများဆုံးနံပါတ်1စင်ကတ်ဒီဗီဒီယိုလေးကို like comment share လုပ်ပေးဖို့မမေ့နဲ့နော်တတာ